မင်္ဂလာပါဒီနေ့မှာတော့ဆရာမတို့ပုံကားနေစဉ်လေ့လာရမယ်သင်ခန်းစာဒုတိယအများရပါเนาะ day 32ပဲဖြစ်ပါတယ်ဒီနေ့လေ့လာရမယ့်ဟောဟာကကြာစာတမ်းရှင်းချင်လူရဲ့ခန္ဓာကိုစိတ်ပိုင်းရင်လူနဲ့ပတ်သက်တဲ့ဟောဟာတွေလေ့လာရမှာပါမကြည့်ကြည့်ရအောင်နမ်ကြားနဲ့ယောကြားဆိုပြီးခွဲပေးထားတယ်ပေါ့เนาะအဲနမ်ကြားမှာဆိုလို့ရှိရင်အာကီအဲရွယ်အလိုက်ဘလို့ခေါ်လဲဆိုတာကိုပြောပြထားတာပါအာကီကလေးအာီလေကလေးဒါပေမဲ့အရွယ်ကတော့အာီကကြာနေနေလေးကြီးလာတယ်ပေါ့နော်အော်ရင်နီအော်ရင်နီဆိုတာကျတော့လေကလေးငယ်ပေါ့နော်ပြီးအော်ရင်ဆိုတာလူကြီးဖြစ်သွားတယ်အာကီအာီအော်ရင်နီအော်ရင်မင်္ဂလေးဆိုလို့ရှိရင်လေအဲ့လိုပါပဲအာကီအာီအော်ရင်နီအော်ရင်ဆိုပြီးတော့အရွယ်လိုက်အဲ့လိုခေါ်ရတယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရှင်ရှင်းချက်ခန္ဓာကိုယ်စိတ်ပိုင်းနေပတ်သက်ပြီးတော့အရင်ဦးဆုံးမျက်နာကြည့်မယ်ပြီးရင်တစ်ခုလုံးနေပတ်သက်တဲ့ဟောရာတွေကြည့်ပါမယ်အဲ့မျက်နာမှာဆိုလို့ရှိရင်တော့ဆရာမတို့ခေါင်းရှိမယ်မော်ဒီနှာခေါင်းရှိမယ်ခိုစပင်ဆိုရင်မော်ဒီခါရမျက်လုံးနွန်းနရွက်ခွီးပါဆက်အစ်တွားဤလေဝင်မုတ်ဒီမျက်နာတစ်ခုလုံးခေါ်တာကြတော့ကျမတို့ all cool လို့ခေါ်မယ် all cool mori ko mori kara nun kui ip i mok all cool ဒီမှာမပါပါတစ်ခုရှိမလဲဆိုရင် ipsu ဆိုရှိမယ်နော် ipsu ကျမတို့နှက်ခမ်းကိုခေါ်တဲ့ ipsu ဆိုတဲ့စကားလုံးရှိပါမယ် ipsu Ipsul nakan sushi me wana. Opi. Mori kok mori kara non gi ip i mok olgu ipsul. Opi a solution kana go say a bai ni to go lo ni ne ji me. Okay sra pakong hal la jin jo hori ka tari chada. ဟုတ်ပြီဒီဘက်ခြံကြာကာစင်ဂျင်ဘတ်ပေါ့နော်ကာစင်ဆုံလက်ဘေဘေဆိုတာဘိုက်မူရဒူကောင်ဖိုင်ချရာဟုတ်ပြီဒီမှာလည်းပဲဆင်မရောပါရှင်မလဲလက်ချောင်းညူပြောတယ်ဆုံကာရဆွဲစကလုံးရှိမယ်ဆုံကာရဘိုက်ကာရဟုတ်ပြီနော်အဲ့တော့ပြန်ကြည့်ကြမယ်ဆိုလို့ရှိရင်ဒီခန္ဓာကိုယ်တစ်ခုလုံးကို mom လို့ခေါ်တယ်အဲ့တော့ okay har dung hori thari hasan song pe murut bal mom songkara halkara so be your khana ko ne patat de ohara ri shi ba me obia so lo shin se ma ro di ni tin gan sa ko asa ka ni pyan chi ya aki आई ओरनी ओरन मोरी को मोरी कारा नॉन क्वी इप ई मो अल्कु इप्सुल ओके पाल जिन होरी तारी कासम सॉन्ग बे बोर पाल मोम सॉन्गकारा ဟာကာရဆိုပြီးတော့ပုံနဲ့တကွာလည်လာခဲ့ရတာဖြစ်ပါတယ်။အဲဆိုလို့ရှင်တော့လေးစင်ငယ်လေးညာပုံနဲ့ဖြစ်တဲ့အကြောင်းလို့ quiz လိုမျိုးတော့မဟုတ်ဘူးပေါ့နော်။အဲကိုကိုရိုင်းလေးရေးပြီးတော့လေ့ကျင့်ကြည့်ပါ။အဲလေးစင်ငယ်လေးတွေကိုတော့ Telegram group ထဲမှာပို့ပေးထားပါမယ်။နောက်ထပ်မှပြန်တွေ့ပါမယ်။